นะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะဒီကနေ့ဆယ်ရဲမှာရေခင်းနဲ့မြင်လိုက်တော့ကြည့်လိုက်တော့
သိပ္ပိယမှာဘုရားရှင်ကရောက်အဲဒီတော့ခေတ်ဆက်ပြောင်းနေသည်ဘုရားအေးတဲ့သိက္ခာကြီးပြန်သွားတော့အပြင်းနဲ့သွားပြီးတော့ဘုရားရှင်ဒီတရားတွေဟောပေးလိုက်တာကောင်းတယ်လေဖြစ်တယ်တကန်းဖြစ်တဲ့သဘောပေါက်သွားတယ်ညာဖြစ်တယ်ပဲပြိပိဒါပြီးနိုင်ရဲ့ပြိပိဒါပါလေပြီးနိုင်ပါလေအဲ့မှာသနာကျင်ဖြစ်လာပြီနော်ဒီမှာဘုန်းတို့ဒီလိုနဲ့ပြန်သွားရအောင်နော်ဘုရားတိစ္ဆာအရာကတော့တတ္တဝါထဲနဲ့ဝိဇ္ဇာအောက်မှာတော့ကံစားမရှိဘူးလားအနာကအတိပြစ္ဆုတ်ပံသုံးပါးလည်းရှိတယ်ဝိပါကျေစုလည်းရှိတယ်ဆရာသမားကျေစုလည်းရှိတယ်ပုဂ္ဂိုလ်တတ္တအကုန်ရှိတယ်နော်ဒါမှရောပြည့်နေဒီဘက်နဲ့ရောက်တဲ့အခါကျတော့တတ္တဝါပါလိလားအတိခန္ဓာရောတကယ်ရှိရလားရှိတော့အနာကခန္ဓာရောမလာသေးဘူးဟောတဲ့ခန္ဓာလည်းငယ်နေပြီးတော့သုံးတတ္တကာလသုံးပါးလွတ်နေတယ်ယနေ့ရှင်းသွားပြီတဲ့အဲကံရှင်လေးပဲသူသိစိတ်ခဲ့တဲ့အတိုင်းကြံကြူပေးတာ။တောင်ဤလောကကြီးနဲ့မတရားတာမရှိ။ပြုစုအပ်သည်ဖြစ်တာ။ဒါတကယ်မရဲ့မျက်နှာသူ။ဘောရင်ပိုက်တဲ့အကြောင်းပေါ်တာပေါ့။ဘောရင်မလို့နောက်စိတ်ကဘုရားပြတဲ့ကံကြူပေးတဲ့ကြီးကမတရားတာမဟုတ်တော့ဘူးတဲ့။အမောနဲ့သူလုပ်ခဲ့တဲ့အတိုင်းပြန်လာတာမို့လို့သူကတတ်ပြီးဖြစ်တာဆိုတော့ပြုစုအပ်သည်ဖြစ်တာ။တကယ်မှမာတဲ့ငက်ကန်တက်ပြီလို့ငါ့ကိုမုန်းပြီးတော့လှုပ်ပြရတာတရားခံလို့လှုပ်ပြရတာသူကရှိစက်ခံရမှာငါကတွေးကြည့်တာတကယ်မှတော့စိတ်မဆိုးတဲ့ပြဿနာတာပေါ့လားဒီလိုရရနေစနေစီပေါ်နေပြီတဲ့အဲ့တော့ကံအဖြစ်လည်းပဲသူ့ရဲ့တဏ္ဍာမှာအကုသိုလ်လာသေးလားဒါကတော့ဒီလိုအေးလာပြီလေအေးတဲ့ပုံရင်ပဲအယောင်တောက်ဖွဲ့စည်းကိုကောင်းလာအောင်လားလက်လို့ဖြစ်ရင်အပင်ကြတာအကြောင်းမရှိတော့ဘူးလေတခါညာဖြစ်နေပဲတဲ့ပြိပိသားကတကယ်တော့ပြန်မမလာတော့လားပြန်လာပါမလားအဲ့ကပရမတ္တသစ္စာတကြီးပြိပိသားအချိန်နဲ့အမျှညာလို့ရလို့ရပါအောင်မလားအဲ့ဒါကိုသူဆရာတော်ကဥမာပေးတယ်ရေစည်းနေတဲ့မြေကမ်းပေးမှာတဲ့ထိုင်ပြီးတော့မြေချိုးမယ်တဲ့မြေကရေစည်းမနေဘူးလားအဲ့မြေရောတစ်ခါချိုးလို့ရလားမရဘူးဒါပေါ့လားတခါပဲလေအဲ့လိုပဲအာဟုဒတဲ့တဲ့တိတဲ့သဘောရအချိန်နဲ့အညာအတိတ်ပေါ်ပြင်းတော့သုံးတတ်သွားတော့ပြိပိဒါကပြန်လာပါမလားအိမ်နေသွားပြီတဲ့ဒါဝေရရမှာသင်္ခါရတို့ခေါ်တယ်ကုန်ခန်းသွားပြီသဘောနဲ့ဒါဝနာနဲ့သွားတော့အဲ့ပြညာနဲ့မှပြိပိဒါကပြီးသွားပြီအဲ့တွေးလိုက်ရင်လည်းဒါအတိတ်ပဲလားမှာအတိတ်ကလည်းတတ်သွားပါလားပါဘူးသဘောနဲ့အဲ့အဲ့ဒါကောင်းရှင်းရှင်းဖြစ်သွားပြီအကံဖြစ်တတ်တာသိရင်လည်းပဲပြုတဲ့ကံနဲ့အညွှန်းပေးတဲ့ပြုသောကြောင့်မကျေနပ်စရာရှိသေးလားရှိပါဘူး။ဟောနှစ်ဖက်လုံးလွတ်သွားပြီ။ဒါတော့တတ်တာအပေမကြောက်ဘူးအဲ့ဒါပြောတာ။အမှုတမမလာတော့တာ။သာမန်လား။ကုသိုလ်နဲ့ပါပြီလေ။အဲ့ဒါမှအေးစင်းတော့ပေါက်သွားတော့တဲ့။အဲ့မှာရိုးလေးရက်ပြီးတော့ပြန်သွားတယ်။ဒီမမက်နေရမယ်ကံဘူး။ခုနကမမေ့နေတော့အတွေ့အာလုံးကြီးကိုယ့်ရဲ့နာရီလေးဖြစ်ပါပြန်နေပြီပြန်လာပြီးတော့တရားသားပေါက်သွားတဲ့အချိန်ကလာပြေးလိုက်ရတော့ဘုရားကလည်းညင်းနဲ့တက်နေတယ်ဂိတ်မပါဘူးလားဒီလိုနဲ့တော့တိတ်တကူလည်းပြောင်းသွားပြီကျွပြစ်စရာအကြောင်းမရှိတော့သူ့အနာကမှကျွပြစ်စရာအကြောင်းမရှိတော့ဘူးဖယ်မဲ့သောတက်ကြည့်နေဒီမတည်ရင်လာမဲ့ခုနှစ်ရက်ခုနှစ်လခုနှစ်အတွင်းမှာအကျိုးပေးရမယ်လို့ဘုရားကထားတာဟုတ်အိမ်ပြန်သွားတော့အိမ်ဝကြတော့ရေဦးလေးရထားတာတကယ်မှဒေါသဓမ္မဆိုတော့အမောင်ဓမ္မမသိဘူးလေဒီဘုရားရှင်ရဲ့တဘောတော်အရှိမရေစက်ကြောတာအနန္တပြည့်နေတယ်ဆိုကြောက်တယ်မလားဗြဟ္မဏန်ကြီးတွေတဲ့ဘုရားအမြဲတမ်းမြည်ပြီးတော့ပူဇော်ကြတယ်အဲ့လိုပြည့်နေတယ်ဆိုတာလေအချို့ဘုရားတိတော်မသိကြဘူးဘာပေါ့လဲဘယ်လိုသဘောလဲမေးတော့တဲ့အဖြေရှိပါလေနေမင်းကြီးကတလောကောင်လေးတော်ထုံးပြီးတာမှန်နေတဲ့သဘောလုံးကောင်းတဲ့မှာရှိတဲ့ဘယ်လိုကတိတာဆိုတော့အတိရဒေါသအမောင်ကြီးရဲ့ပုံကဘယ်ပမာဏတိပါလဲ။ဒါမသိတော့တကယ်မှသူစီးပြီးဆဲတာပဲ။ဆဲတာကပြုံးနေတဲ့တိနေပြီလေ။ဆဲတဲ့ကံတတိယသူကံတတိယသူမြင်ဆဲနေတာသူဘောပေါက်လိုက်ပြီလေ။အဲ့တော့ဒေါသအရှင်ရှိတော့ဆဲတာတိတော့ပြုံးပြီးတော့တကယ်မှစီးမစိုးတော့ပါဘူးတဲ့။ဖះနဲ့တွေ့ကြလို့ပါလို့ပြောလိုက်တော့အတန်တကြည်လေးနေတာ။အဲ့ဒီမှာအ
အပေါ်ရမှာတကယ်မရအဖေကြီးရှိတယ်တကယ်မရအဖေကြီးသူ့လက်မြင်လဲပြီးတော့ဖယားကြည့်တဲ့နိုင်ကပါလာတော့ဓာတ်ပြူပြီးတဲ့အဲ့ဒီပြောင်းလာပြီးတော့ဒီနေ့ပြောလို့ပေါ့လူသားဆိုင်တဲ့ခွေးရကလေးလေးနဲ့ရောက်တဲ့အခါမှာစိတ်ပြောင်းပြီးတော့တားလိုက်လို့ချက်တယ်လို့ပေါ့နော်စိတ်ပြောင်းလာပြီးတော့ဒီနေ့ကစပြီးတော့တဲ့နတ်သမီးဖြစ်ပြီးတဲ့ဓာတ်ပြားနဲ့မထိနေတော့ချက်ချင်းအမိချတယ်အတွေ့အကြုံပြီးအဲ့ဒါတော့ပြတ်ပြတ်တော့တယ်မသိရင်ကိုကပြောင်းတာဒါနဲ့လည်းထားပြီနော်တမီးတဲ့ဖယားသားပြည်ကြီးတဲ့ဘာလို့ဆိုတော့မနေ့ကမှပိုင်ခံထားတဲ့ပုံကိုလေဒီကိမကျတော့ညီမောပြောတယ်တဲ့နေရာရင်းလဲကြည့်လိုက်ခုပိုင်တဲ့ပုံကိုမနေ့ကရင်ခံနေကညာစကားပြောနေမှာမလားတဒါကတော့ပေါ့တယ်နဲ့ပြီးပြီးသားဒီကိပြီးနေလို့ပေါ့ပြီးသားပါလေဒီနေ့ရှိလို့မရှိတော့အကျဉ်းကြာရှာကုန်ပြရတော့မကြီးမောပြောနေတာလေဟန်ဆောင်မပါဘူးနော်တော့ပေါက်လာအဲ့မှာတရားကောင်းမှပြီးတော့ပြည်ကြီးဆိုတော့ဘုရားကြွလာတော့အတိန်သားလုံးတော်တာဖြစ်တော့ရမဖြစ်ကြတော့ဘူးအတိန်သားလုံးဘာဖြစ်သွားလဲတော်တာဖြစ်သွားနားတယ်ပါဘူးဒီလူရင်းကတော့မကောင်းဘူးရှာကောင်းဘူးဆောင်းပြောင်းဘူးဘာလို့ပဲလဲဆိုတော့အခုဖြစ်စေပြည့်စုံမှာကာလတော့အဝေးမဟုတ်တော်တယ်လားကတွေ့တဲ့အချိန်ချိန်တော့မလို့အာရုံကတိုက်တော့အတိအပေါ်မနေဘူးလားပြီးနေတဲ့ကြမ်းကြီးတွေ့ရရင်ပေါ်နေတယ်ဟုတ်ပါလားအဲပေါ်တယ်ပေါ်တယ်မှာညံမလိုက်ကံညံလဲပါလေတတ္တဝသူငါဆိုဆက်တဲ့နေရာမှာတောင်းတဲ့ဒီလောကကြီးနိုင်မတရားတာမရှိမဖြစ်တင်တာမရှိပြုလို့အတိဒါဟာနားလည်ထားတော့တိုက်ခိုက်ပြောဆိုနေနေတိုက်နေတက်နေပဲတိုက်နေပါလေကုလို့ဖြစ်ဖြစ်ပါလားအဲ့ဒါများကအင်းအဖြစ်ပုံလာဘူး။ဒီအရင်ကကလည်းမသွားဘူးနော်။တဲ့တိုင်းနေဗုဒ္ဓပြောလေးလေးကပီတိဖြစ်နေသေးတယ်။ဩငါအတွေ့အကြုံပြန်ပြီ။ရွေးကြည့်ပြန်ပြီဘောတော့ပေါ့လား။ငါတွေ့တဲ့ကံနေဘူးသူ။တပ်ပြုလို့သူကကံတပ်ပြုကောင်ပြောပြတာကအတွေ့အကြုံနေ။သူ့ပြစ်တာထားပြီးတော့တနာတယ်။ဟောအားပြေမလာဘူးလား။နားလည်ပြီနော်။တခါဖြစ်ပြနေပတ်သက်လို့အရှုကသင်္ဍာကဘာမှမပေါ်တော့ထင်တာဘူးစဉ်းစားနော်ပြည့်ပြည့်စုံစုံနဲ့တက်တာမပေါ်တော့ထင်တယ်မဟုတ်ဘူးလေပေါ်ရင်ပပဒီဖျားရှင်လည်းပဲဇတ်တော်ကြီးခေါ်တာရှိတယ်လေအမေဘုရားလည်းဇတ်တော်ကြီးကိုခေါ်တယ်မလားအဲပုံဖော်ပြောတာပဲဒီအမပေါ်ဥစ္စာပါမလားဘာမှမပေါ်မပေါ်ရတဲ့လို့မှတ်တာနော်အဲတော့တော့ပေါ်ရပေါ်တော့လည်းပဲပုထုရှင်ပုထုရှင်ကပုထုများတာကကိလေသာအမြဲမားတယ်အဖြေမှားခေါ်တယ်နော်အဖြေမှားနဲ့အမြဲတက်တာထင်နေတဲ့ပုဂ္ဂိုလ်ကပုထုဇဉ်လို့ခေါ်တာပုထုဇဉ်နဲ့ဘုရားသခင်ဒူတော့ဘူးဥပမာအဖြစ်နဲ့ပုံပေါ်တိုင်းဒူလူမှာဆရာတော်ဘာရှင်းပြသွားတယ်ဘွေသာအဖြေကိုအဖြေခေါ်သလိုပဲပြောကြည့်ပါဦးဘွေသာအဖြေကိုအဖြေခေါ်လို့တခါတရားကတင်းတင်းလေးကလေးတေးလေးကိုတဲ့ဒီစာကျုံးနဲ့ဝိဇာဝိဇာတာပေါ့နော်အဲကွာတပိုင်းကြီးဆိုစောက်တပိုင်းကဒါမိဘရင်ပေးရမလန်နေတော့ဆိုဆက်တဲ့ဖြတ်လိုက်တယ်ကလေးလေးကမမြင်ဘူးလေမိဘရင်မမြင်ဘူးဒီပုဂ္ဂိုလ်ရဲ့အဖေရင်ထင်တာပေါ့ထဲထဲဝင်မယ်တဲ့အဆုံးတိုင်တက်ဝင်ပြီးတော့အဖေလို့ခေါ်တာနဲ့တစ်ခါလောက်ကြာတော့အတိတ်တည်းအဖေမရှိတော့ဘူးတသိန်းကြီးကမိဘရင်ခေါ်လာစာချုပ်ကြည့်လိုက်ပြရတော့အမြင်ရှင်းသွားပြီတဲ့အမြင်မှန်အိမ်မှရှိတာကမိဘရင်မှတ်ပါလားမွေးစားအဖေပဲလို့သိမသွားဘူးလားဒီပါတော့ဒီအိမ်မှနေခဲ့ရတာလုံးလေးလည်းပဲအဖေလို့ပဲခေါ်ပါဘူးတော့အတန်တူတယ်လေအဖေလို့တော့ခေါ်တာတူတယ်အတိတူနေလားတူတော့ပါဘူးအဲဒီကွာလားတော့အများကြီးကွာလားလားဟုတ်ရဲ့လားအဖေလို့တော့ခေါ်တယ်ဇေကလုံးရှာမယ်ဆိုရင်အတိမှမပြုတော့ဘူးဘာပဲအတိမှပြုနေလားသူကပေါ်တော့ပေါ်တယ်အဖေရင်းတော့ဒီမှာမပြုတ်တော့ဘူးလေအဲ့လိုပဲတကယ်မှမျက်နှာမြင်ပိုက်တယ်ကိုပေါ်တာပေါ့ဘာမို့လဲမကောမကောင်းပြောတဲ့ပုံကိုပြီးလိုက်ရင်မကောင်းပြောတဲ့အမှုကပြမပေါ်ဘူးလားပေါ်တာပေါ့ပေါ်ရင်မလို့ဘုရားတသမိကြီးကအတိမှမပြုတ်တော့ဘူးပုရုဇ္ဇာကဘုရားနဲ့တော့သာဖြစ်တော့မယ်ဟွာသားဘာမို့လဲပေါ်တယ်မဖြစ်ပြတာမပေါ်ဘူးပေါ်တော့ပေါ်နေတယ်ဘာမို့လဲပေါ်ရင်မလို့ကတတ်တော်ကမထင်တော့ဘူးလေအဲကံရဲ့သဘောနားလည်နေပြီ
ကိုယ်တွေလို့ကုပါခေါ်ရဟာဟုတ်သေးလားဟုတ်တော့ဘုရားရှင်ကကိုယ်တွေလို့ကုပါတတ်တမုန်တဲ့အဖြစ်ပြီးဆုံးသွားတာတိနေတယ်တဲ့ပြီးတော့ကြာရင်လည်းပဲခွန်လုံးနေအားရှိနေတယ်ဒါမလို့ကိုယ်ဆဲတဲ့ဘုရားမြင်တော်လည်းပဲရင်ထဲမှာမခံစားရဘူးပြစ်တာထားနိုင်နေအဲ့ဒါဘုရားရှင်ရဲ့အရိယာခြားနာချက်ပဲတောတက်ကလည်းဘုရားခြားနာချက်ဖတ်ပါဦးလားရပြီလားတကယ်မှသူမြင်တဲ့ခံမှာပိုက်တာမပေါ်နဲ့ပေါ်တာပေါ်ဒါမှမဟုတ်အိမ်မှာမပြူတော့ဘူးလေနားလည်ပြီလားအဲ့တော့ကံတော်နာလေးခွတ်လို့ပြီးတော့မေတ္တာတူထားတယ်ဒီမေတ္တာပြီးနိုင်နေတကယ်ရင်ထဲမှာမထားတော့ဘူးပြီးကြမလားအဲ့အဲ့တိုင်းဖြစ်တယ်ဓမ္မတော်မငင်းကြဘူးလားငင်းရတာအဘဘိနာမေတ္တာထားနေတာပေါ့မဟုတ်တော့သိနေပြီလေဖက်သားကိုချစ်တဲ့စိတ်နဲ့ပုံပေါ်နှလုံးသွင်းရင်အနာကကောင်းတာပဲမုန်းစိတ်နဲ့ပုံပေါ်လို့ရှိရင်ဖြစ်စိတ်တဲ့စိတ်ကိုအနာကပြတ်လာလေတကယ်အရင်ကကိုယ်ကပြတ်လာတည်ရနေတာအပြစ်တွေပေါင်းပြီးမုန်းလိုက်တဲ့စိတ်ကလောင်သွားရင်ဟေးတော့ခေစေပြောင်းနေသည်တကောကြာမသွားဘူးလားသူ့အနာကပြတ်လာတော့ဒါအပိုင်တိထားရတာကံကျူးပြီးနဲ့လည်းထားတော့မတရားတာမဟုတ်ဘူးလေခုပြီးတဲ့ကံကတတ်ပြီးတော့သူကတဲ့ဟာလို့ဘုရားပြမှာသတ္တနာမျိုးတို့ချစ်တဲ့စိတ်ကမလျှော့ဘူး။ဒါပေါ့နော်။ဇလန်းတဲ့နေနေထုတ်ကြံတဲ့ဘုံကအမှန်လိမ့်သွားတာ။ထုတ်ကြံကြလားလား။အဲ့တော့မေတ္တာမေတ္တာစင်ထားတော့အနာကလည်းကောင်းနေ။အဲ့ဒိဋ္ဌာအမြင်မှန်ရှိရင်ရံပြည့်စရာရှိသေးလား။ရှိတော့။ပေးတယ်မလား။ဒါတိတိယကတော့တကယ်ငင်းငင်းတရားအစ်စ်ပါပဲလို့မကြပါဘူး။အဲ့ဒီတိုင်ဝဲဖြစ်တဲ့ဘုရားနားကောင်းပြီးတော့ဒီကမကောင်းဘူး။ဒီစက်သားလေးတွေတိုက်ကြနေတာစက်သားလေးတွေကိုခံစားကြည့်တယ်တူးနဲ့တူပါတခါမှမမြင်ဘူးမြင်ဘူးကြလားမြင်ဘူးပါပြန်ပြဘူးလားတရားများဘူးလားဘလို့တတ်တာစက်သားလေးနှမျောတယ်ကောင်းတယ်နော်အဲ့မှာမုန်းလိုက်တဲ့ဗျာလေးအမောင်ပေါင်းထားပါဒီကောင်နေရတဲ့သူ့အမျိုးတတ်တဲ့ကောင်နေတဲ့ဟောပြီးတာကြားတာတတ်တဲ့သူလည်းမရှိတော့ဘူးဒါအစ်စ်တည်းအဲ့တော့တို့ပြတ်တတ်တယ်ကောင်းတယ်မျိုးကပြောရမယ်ဆိုတော့ဒေါသနဲ့ဆိုတော့ပြင်ရတာဘာမှဟုတ်တာမဟုတ်ဘူးရန်လက်ပြပြပုံနဲ့နောက်ကပေါင်းထားတာအမောင်ဖုံးကဒီမှာတဏှာဥပါဒဏ်ဒီမှာကိုယ့်ရဲ့အမျိုးကြီးတတ်ရကောင်းလားဆိုတော့ကွာဟခြင်းနဲ့ပြင်တဲ့ဒေါသဖြစ်နေတယ်ဆိုတော့ရှုံးမနေဘူးလားဒါဘယ်ငင်းနေမလဲဘာပေါ်လဲမပြီးတာပြီးနေဥစားဘူးမပြီးနိုင်ကြလို့မအေးတာလေဘာပေါ်မလားအဲ့တော့မနေ့ကပြဿနာနေခင်းပိုင်ကောင်းလားအမောင်ပါ။ဒါကတော့တဲ့ပါပြီ။ရပြန်တယ်မနေ့ပိုင်းကောင်းလား။ကောင်းပါဘူး။အဲပြောတော့မှန်လာပါပြီ။အဲရုံးကပြန်တယ်အိမ်ပိုင်းကောင်းလား။ကောင်းပါဗျာ။ဒါကတော့တော်တော်တဲ့ပါပြီ။ဒါမှမဟုတ်ပါနေတာခက်တယ်လေ။အိတ်အချက်ပဲတော့တော့ပေါ့လား။ဒီတရားနားလည်လို့ဆိုရင်မတန်းအချိန်တိုင်းခုလိုဖြစ်နေပြီပေါ့။အမေကျတဲ့အကြောင်းရှိပါမလား။နားလည်ပြီလား။ပြိဓာတကယ်ပြီးနိုင်ရမယ်လို့မှတ်ကြပါပြိဓာတကယ်ပြီးနိုင်ရမှာလည်းပြီးနော်ခုနဥက္ကဒနဲ့ဂျွန်နမနဲ့အဲ့အပိုင်ပဲနိသူကြတာနည်းနည်းမြင့်သွားတာပေါ့ကာလတက်သွားလဲဆိုတာစက္ကန့်မိနစ်နဲ့အမြအတိတ်တွေပေါ်လာမြခန္ဓာငါးမိရလောင်သွားတာပြန်လာရမလားတကယ်ကိုမရှိတော့တာလေလည်းမလားတခါအနာကဆိုလည်းပဲအတွေးနဲ့ပြီးဆောက်တာအမှခန္ဓာငါးပါပဲအဲ့ဒါကိုအမှောင်ဖုံးတာအနံကထင်ပြီးတော့ကုလေးကုပေါ်တာကုလေးကုပေါ်တာအနံကထင်ပြီးတော့ဆုတ်ခိုင်းထားတာဒါပေါ့လားအဲ့ဒါတည်းအမှန်ကြီးတော့ဖြတ်ပလိုက်တယ်နေကလည်းပဲတကယ်မရှိတာဖြတ်ပလိုက်တယ်နည်းအဲ့ပေါ်သေးမှလည်းပဲတတ်တမုန်လည်းပြင်ဝေရမှာသင်္ခါရဆိုတော့လွတ်သွားတယ်အဲ့မှာအထိုင်ကြသွားရင်တော့ပြမဆက်တော့ရင်တော့အနန္တဖြစ်ပြီဒါပေါ့လားအဲ့ကတော့တတ်တာကတော့လည်းပဲဆက်တော့ဆက်တယ်ဆက်မလို့ကအတိအမှန်မပြုတော့လားမပေါ့လားနည်းနည်းညံတော့ကွာတယ်နော်ပဲတော့တယ်ပါဆိုရင်တော့အပေကျတဲ့အကြောင်းရှိသေးတာရှိတော့ဘလို့ဒီအမှုတူမလာတော့ဘူးတော့ပါပြီနော်အဲ့တော့ညံလေးနဲ့ရှိတယ်နော်မတ်တယ်အိမာအခုသင်္ကန်းမှာအခြေခံသုံးခုပြတတ်ဖို့သင်တာပါဒိဋ္ဌိရဲ့မုဇိကိတာရဲ့သင်္ဒဗလာကရမအဲ့ဒါကိုပြန်နိုင်ပြီဆိုရင်သောတပတိဉာဏ်နဲ့သာပြန်နိုင်တာပါဖတ်ခြင်းနော်
แต่การการมิสนาชาวาระถือว่าเก้าดาเก้าจาจะละอนางามะอัจฉริยะเป็นไหนนะอาบว่างาเราอย่างนี้จะมาเป็นไหนนะตุติยาเลยเออพ้นหลุดตุติยาปุริยาอาภิญกุตันนะปาปาริจันนีเป็นกิริยาจันนีเนี่ยพระเจ้าเนี่ยมีต้องได้ปีกว่าอาถรรพ์เนี่ยทำบ่อยนะนั่นเลยไหมเนาะเออปรมาต้องได้ปฏิญญาเส้นนี้นะได้จีบยกมาบีนี่ตัวอาเบชินจีจีအလိုအလိုကုကုပြန်စိတ်နဲ့ပြန်ကြည့်မယ်နော်။အဲကိုယ်မျက်နှာရှိတယ်ကိုယ်ကိုယ်လုံးရှိတယ်ကိုယ်အိမ်ရှိတယ်လို့မျက်စိမြင်တွေးလိုက်မယ်။ရဲ့တွေးကြ။ကိုယ်မျက်နှာကိုယ်လုံးအပြင်ငါအိမ်ရှိတယ်လို့တွေးလိုက်မယ်။ဆိုညာဦးနေပြီနော်အဖြေထွက်နေပြီ။တိရိပေါ်နေမျက်နှာအမူအရာတွေအိမ်အမူအရာတွေဟာဆုတ်ကင်လို့ရလား။မရပါဘူး။ငါလို့អော်လား។អော်ပါတယ်။ခင်ဗျားအိမ်လို့អော်လား។អော်ပါဘူး။အဟောင်းလားအတိတ်တည်းလား။အတိတ်တည်းပါ။ကျေးဇူးမနာဆုံးတန်ပြနေတာဟုတ်တယ်ဟုတ်တော့ဟုတ်တယ်တဲ့နေပြီဟောပါလားအဲ့ဒီနည်းဆက်သွားကြည့်ကိုအမနာတောင်းနေဖြစ်တဲ့ကိုခင်ရတဲ့ပုဂ္ဂိုလ်ကြီးကမျက်နှာခေါ်လိုက်ဘယ်ကကိုမျက်နှာရဲ့တမျက်နှာရဲ့ခေါ်လိုက်ပါဦးဟောပြီးတင်ထားလိုက်ဒါမိခင်ကျင်နော်အဲ့ဒါကိုနောက်စီကကမှတ်တောင်းထားတာကိုအဖြေထုတ်တော့မယ်ပါတယ်မျက်နှာအမူအရာတွေသူရောကအမူအရာတွေဟာသုတ်ကံတို့ရလားမရပါဘူးဗျာ။သံဃာပြောလားမပြောပါဘူး။အဟောင်းလားတိတ္တလားဖြည့်ဆက်မှာလားသုံးတာမှာလားသုံးတာမှာပါဗျာ။အဲ့တဲ့အချိန်မှလာကြည့်ကြည့်လိုက်။သူ့အကြောင်းပေါ်မရရင်ညာဝင်ပြတ်သွားရင်တောင်းလို့မလာတော့ဘူးဒီ။ထောက်ပေါ်ရလား။လက်လက်တယ်နော်။အဲ့အချိန်မှလာကြည့်ကြည့်လိုက်။ကြည့်လို့ရှိရင်ဒီထဲမှာသူ့တော်ပုဂ္ဂိုလ်တွေ့တာတဲ့အဖွဲ့အစည်းတွေဖြည့်ပြေးပုံလား။အခါတက်ပြတ်ပါလား။နောက်ကျအိမ်မနာပုံပုံမလာတော့ဘူး။တကယ်ပြတ်တယ်မိပဲဖတ်ပေါ်လာညလည်းမယ်နော်တဘုံညီတယောက်ရှိတယ်အဲ့တော့အိမ်တော်နဲ့ကွဲလာတာအညာမန်နေနဲ့ကွဲပြီးမိမကကလေးတယောက်နဲ့အဲ့ဒါရောင်းပြန်လာပြီးတော့သူ့အိမ်ပြန်သွားလာသူကညောင်းတော့မခံစားနိုင်တော့သူကလိုက်လာတယ်တယောက်မှိုင်းနေမသွားရဲသေးဘူးတဘုံညီတော့ရောက်လာတယ်အဖေလမ်းလျှောက်ဆက်နေနေလားသူလိုက်လာတော့ကြောက်ပြန်သွားအထိုင်းနေနဲ့ဒါမင်းတို့ကိုမေးတယ်။ဖုံးကသမီးတွေတားရထားတယ်။သမီးတွေထားနေတာကိုအကြီးက3နှစ်အကြီးက8နှစ်မှထားမခဲ့တာဆိုတော့အတိထားတယ်။ဖုံးနဲ့ပါလို့တိတန်းနဲ့ပြတ်တယ်ဆိုရင်ရင်းနဲ့ပူကြမလို့တော့အေးပေါ်လို့ဖက်ပူမလဲလို့။တားသမီးတွေကိုလုံးပူလဲပါမရှိဘူး။အင်းနဲ့ပြီးတော့ပူတာမပြတ်လို့ပဲတဲ့။မိမနဲ့တိုင်းမြင်တာပေါ်တော့ပူနေနေတာကိုမပြတ်လို့ပဲအေးပေါ်လို့ပြတ်တည်ယူမလားဆိုတော့မယူဘူးလေအခုအရှင်ပြတကယ်ပြတ်ထားတာတကယ်ပြတ်သွားလိမ့်မယ်မယူဘူးလေဆိုတော့အဲ့မှာတကယ်အငယ်ပြန်ပေါက်မိနေရတယ်သွားတော့ဆိုဒီတရားပြတ်တည်နေနေသဘောမှန်ဒီမြခုဆုံဆုံပြတ်တူပေါ်လာဘူးအိမ်ပေါ်ပေါ်လာလို့ဒီပေါ်လာလိုက်သူတို့ခင်းတဲ့ဘုပေါ်လာလိုက်ပေါ်လာမှတဲထားပြီးရင်ရင်းပြီးတော့ပြောင်းတယ်ရှုမှတ်တယ်သူနဲ့တွေ့တာနဲ့ဒီတက်နေတယ်ပြေးရောက်သွားတာပြီးပုံလားแต่ตัวมันพอไม่ใจอคันมีให้พอโลไม่หาหรอกถ้าบอกล่ะแน่เลยเนาะดาวสักว่าพญาอุศิโกปูโซยเนี่ยเป็นตุตุสัตว์มามีแต่ว่าก้าวหน้าไปแท้ออกมาบ่เออไอ้ปုံเนี่ยมัตตานะปรมาวิ้งตัวอปอวิ้งตัวถ้าบอกล่ะอะจริงเจ๊ไปวิ้งตัวแล้วตัววิ้งได้ปีนกันมะลาเนาะแล้วมันพอโลคือเป็ดปีอะล่ะบอกล่ะไม่เป็ดได้ยังปอปုံเลยนะบ่ถ้าบอกล่ะမောင်ညာဆိုလဲအမုံကစိတ်မှရှင်အမုံတန်လို့ဆိုခေါ်တယ်ပေါ်လာပဲကိုမတရားပြတဲ့ပုဂ္ဂိုလ်ခဏလေးရဲ့အဲ့ဒါစိတ်မှရှင်အမုံတန်ရောနေတဲ့ဒါလည်းမပြတ်သေးတာပဲဟုတ်ပါလားအချစ်ရင်လည်းပဲခဏပုံအချစ်တန်ရောစိတ်မှရှင်တာကိုပြောတာနော်အဲ့ဒါကတက်တော်ချင်လို့မရတာလေဒါပေါ်တယ်မြတ်မှာပေါ်တယ်ပေါ်တယ်မှန်တယ်ရှင်းမှန်ပြီပါရှင်းမှန်ပြီနဲ့အဖွဲ့လို့မရတော့အဲ့အကြောင်းမလားတော့ဟုတ်ပါလားနေလိုက်ပြီနော်ဖုန်းကြီးတို့ဘလုံးနဲ့တော့တကယ်ပြတ်မှဆိုလို့မလုပ်ခဲ့မနေနဲ့အောင်ကြာရင်တကယ်ကိုရော့လာတာပေါ့လားပြောတာကတော့ဆိုတော့အမူအရာလေးမှာတောက်ချက်ငါထင်တာငါ့ကိုချစ်တာလည်းပဲချောက်ချက်သွားပါတက်တာချင်းငါ့ကိုချစ်တာချင်းကိုတို့ဒီစည်းစနာအများကြီးပေါ်ပေါ်လာမှာအဲ့ဒါမပေါ်ဘူးပေါ်ပေါ်ရင်းမှာပဲဘုရားဟောတဲ့တက်တာမရှိကြအောင်အားလုံးမပြောကြအောင်ဆုံးနိုင်မဲ့တဲ့အပြင်အဟောင်းကတက်တယ်လားနောက်ဆုံးတက်သွားတော့ကလုံးလေးတော့အများကြီးဆက်ဖွဲ့တာမလားတော့
ใจอยากใช่มาตั้งแต่ข้ามวันข้ามวันมาถามว่านักศึกษากิมยามาลองปัจจัยเรามาคุณฟีเนี่ยข้ามวันหรือยังไงแต่แกบอกอันนั้นก็จะเพื่ออะไรมาอ้าไม่ชีวเราเพื่อตรงนี้อะไรมาแล้วผ่านจองเรียนแบบนี้ยังไม่พีวิลล์ก็มาเรียนไม่ได้เราปูเราเพื่อนปูเลยวันนี้อาจารย์ดูแลที่แบบเยอะอย่างน้องเพื่ออะไรเป็นมาหนาวมาเพื่ออะไรพีทาพีดานี่ทำบอกแล้วเอ็งมาออกพยายามพบบาลานติอาแน่เลยพี่น้องเชียงยันเราปูเราไม่ยากดีเที่ยวไปทางเราไม่ได้ผ่านไปงานเช่นเด็กขาดนี่บางเรื่องเราเที่ยวทางเราด้วยเที่ยวไม่รู้ละโอเคนี่เราเที่ยวไปเชียงบ้านพี่อยู่อันเดียวมีอยู่อันจะเราปูเราบ่นั่นแหละนะปูเรียนสื่อไม่เสียหน้าจ้าแต่หน้าบ้านกันแบบเช่าตัวไม่ยากเราเลยแล้วอาเบย์ย่าเนี่ยจำนะที่ยามันเนาะที่แม่กับกินในตาในเช่นเนี่ยเมียบ้านจะไปแต่ซ้อเนี่ยเชี่ยหงยาเมียเมียก็ขายกว่าคือสักในเป็นอยู่สักนั้นประมาณนั้นเขาเนี่ยเขาโยยูหรือก่อนเป็นก่อนเลยเขาโยยูอีเนี่ยอย่าย้อนอะไรใครนี่มีอย่าเตี้ยนี่มีอย่าอะไรอะท่องท่าหรอไม่ปีนอจะมองในพวกนี้มีเทศวิญญาณลาลานี่มีเชี่ยเบี้ยนี่ด่านี่แล้วก็นักอุบายนักช้าคนนักบอลนักอาจัยนักบงการช้าท่าเขาบอกนะนักอาจัยนักบงการเยอะกองเลยพอจะเราใครว่าไอ้มาเนี่ยงานที่งานงานอุตสาห์พิศยาจันทร์ยาดีนี่เสียงนั่นต้องไม่ได้เดียมาแล้วนะแต่ลูกยี่ดีปูซูเลยเขาบอกนะงานสิ่งใดงานบุญอะไรอย่าปลุกปงเงินเขาอ่ะปลุกทายาเนี่ยพยายามมาใจดาถ้าพวกปริยาชีอาเนี่ยเอาไปแล้วองค์ตั้งไม่จะเดียร์เปียกไข่หนึ่งนะไอ้เจ้าเราพี่เนี่ยอะไรที่มาไข่โน่อะเนี่ยได้ได้หนาเนี่ยมาตัวดาพี่พยายามถ้าเรียนไม่ชินตัวดาพี่ส่วนส่วนเรียนไม่ชินตัวดาพี่ส่วนตามมันเองละกูตัวละอากูนะตัวละชิ้นส่วนละพี่เขาบอกนะนั่นเลยพี่เนาะอะไรเจ้าเสียกองนั่นเลยพี่นะกูเองก็ยิ่งได้แต่เนี่ยย้อนเสียให้กับปู่ย่าในป้อนยาเลยเส้นไม่มีอะไรผิดเลยสุดาอันนี้ยังหมดที่ที่ยังไม่ผิดอ่ะอันที่ไกลข้าวเพราะเนี่ยปงงานเนี่ยอันที่ไกลข้าวเนี่ยยุ่ยด่านเนี่ยกูเองยิ่งด่านเนี่ยเส้นเงินเลยพี่ก็เอล่าปู่ละอักลูเขาบอกนะอักลูนั่นที่มีเลยเนาะไอ้ยุ่ยโซ่เลยจ้ะถูกจ่าประเด็นก็เล่นเสียงกูนะอะไรซึ่งไม่มีมุกเด็กบอกละอะไรถ้าบอกนะอะไรแต่ย่าไม่ดีอะไรกูมีในมีในพิจารณาในมีอะปูลาอะไรสุดตีปีนี้ด้วยเนี่ยปีที่เด็กจีเนี่ยปูลาอะไรสิ่งอ๋อแต่อันปูลาละที่มาได้ดูเปล่าหนึ่งวิเป็นการที่อุดเด่นอยู่ดีเนี่ยพิจารณาในมีอะไอ้ใจทามาละทามาละพยายามบอกถ้าบอกนะพยายามนะเนาะไอ้เราแต่อันนั้นมีเนี่ยเพื่อได้ตัวอะไรแต่เนี่ยประเด็นทั้งแต่เรื่องไม่ยากหรอกมั้งตัวยกมีใจงานสร้างมีชื่อว่าตัวเดียวแต่ไม่รู้หรอกมันก็มีช่องทางที่ทางเนาะแต่เนี่ยมาไอ้ที่เนี่ยปูไล่ส่วนเนี่ยจะตีหนึ่งมีนี่อาจารย์งานมูลนิธิพันธุ์เช็ดไปต้นเช็ดเนาะใช่ป่ะยี่กองเทียนาซาบิงาซาไอ้มาตัวเบาบางมีการยุบไปในเจ้าพระบาราไอ้มาพี่พี่เนี่ยปูไล่มีส่วนใหญ่มีหรอมูลได้ก็เปล่าดูแลก็บอกแล้วนี่นะมามาเหตุหามาจะมีการมีการอัดอย่างพอได้อมุยาหางาสาระเนาะด้วยอารมณ์งาสาระไปยันหาสาระเนาะแล้วขมยันจะเข้ามาขมยันจะลงมางาวาลุเปล่าละเท่เท่ดีเนี่ยสุดแห่งดุยาดีนะอย่าเชื่อสารละสงสัตตาไอ้เด็กมือในตัวนี้มาด้วยเรื่องสารสาระไม่ชีวของเราเรียกมาเอาเงินที่ที่เราจ้างทายจะอบูโซดีกระบอกนั้นจะได้เงินด้วยโซจะจ้างมาแล้วจะแพ้ชาติได้ตามตัวมิวทูตุลก็มิวแบบปูนี้ได้หามิวก็รู้ช่วยได้แต่ในเดือนนี้พี่เอมาเอาละไอ้ตัวแบบเจ็ดแต่น่าเสียแพ้ได้เอมาจีมาแล้วนะที่เราพมงค์ในกองเราที่ดูจีเรียนมาเลยไอ้ร้อมอ่ะน่าเลยน่าเบื่อกองว่าโอ้สกามันเบื่อละไปเจ้าสาวเนี่ยเป็นสกามเบื่อละเจ้าเนาะถ้าเราจะได้สกาดเจ้าละเจ้าบอกไอเราเป็นญาติมาเก้าเหมือนคุณว่าเก้าหนึ่งสามคู่ใจเนี่ยไม่ได้ไม่เพียรเอาไอตัวจีเนียเพียรมาเลยเขาตัวตุนีได้แม่นี่เราบอกนะซีรุสยาอุดีนะปุยยาชินีนะไอมันไอมันนี้เนี่ยไอเมตตาธนากว่าเอาหมดเลยเอาหมดนะ
ဟုတ်ပါလားအဲလုံးနေလုံးလုံးလိုက်ပေါ့အဲ့ဒါဟုတ်တော့ဒီလေးတွေဖြည့်စည်းတယ်ဒီကမရှိတဲ့ကောင်းလေးဘလို့မလုပ်ကြဘူးဟုတ်တော့ဒါဖြစ်နေကိုရှုံးနေပြီလေဟုတ်ပါလားအဲ့လိုမဟုတ်ဘူးအဲ့ဒါဆူတာပေါ့ရဆုံးမှာတာမဟုတ်ဘူးတကယ်လေနော်ဘာပြင်းနေလဲဆိုရင်ဒီအေးလေးခေါ်ပြီးဒါလေးလုံးမထားနဲ့ဖြည့်စည်းတတ်တယ်ဟုတ်လို့ထားလို့သင်ပေးပြီးတာလေပေါ့အေးတန်နဲ့သွားပေါ့ဘူးလားမဟုတ်ဘူးဘူးလားဆူလာညာနေတာကိုရှောင်းနေပေါ့တော့ပါလားညာနေပြီလားဒါမကောင်းဘူးရှာအခြေတရားကြည့်ရမယ်ဆိုပေါ်ပြီလားသိပြီနော်ကြည့်နေတဲ့ကောင်မှာဘယ်ပြည့်ကြည့်ကြည့်နေလို့ပူလဲပေါ်ပေါ်လာတာစဉ်းစားစဉ်းစားသမီးလေးထန်ကြီးတားလေးထန်ကြီးလည်းတွေ့ချင်းကြီးပူလာတာဘလို့ပူလိုက်ပြီးတော့ပြည့်စင်တာများများလာတာကိရိယာမလိုက်နေတဲ့ကွာဟာတော့ပူပြာရာနေတယ်တင်းသွားနေတာကွာအပင်ကြတာတော့ပေါ့နော်ဒီမသားမိတာလေအဲ့တော့မိပြီးတော့ပူနေတော့ကွာရှုံးနေပြီလေကွာတော့နေတာပဲဆော့ရင်ဆော့မယ်ဒိန်းဆော့ရင်ဆော့မယ်နေတော့ပဲကွာတော့ပူနေတာတော့ကိုရှုံးတာကိုပြရမယ်လေအဲ့ဒါကိုဖြတ်ရတယ်နော်အမှန်တည်းချူပြီးတော့မှဟောသူကံတိုင်းပဲသူ့ရင်ထဲမှာအသေးချင်လည်းငါကျူလာပေးမယ်လို့တရားတွင်မြရတဲ့ဒီမှာဆုံးမှပြီတဲ့အေးတဲ့နဲ့သွားဆွေကလေးလည်းနားမလဲဘူးကိုလည်းပြက်သူလည်းပြက်ပဲမိဘတော်ပြန်မောင်းလာရင်အကူဖြစ်အောင်ပဲအဲ့တော့ဆူရတဲ့ဆုံးမှလာကွဲပြီလားမိအိမ်မှာဆူအောင်လာမှန်တယ်နော်ကိုလုံးမှကိုရတာနော်အဲ့ရလမ်းမဲ့ပြန်နေတာလေဟုတ်ပါလားခုလိုကြောင်းမှလည်းဒီပါမယ်ဖုံးမယ်တော့ကြီးကအစည်းကမ်းအမှန်ကြီးတာငယ်တွေကအသာသာအဲ့ရကနာမှာပဲတွေ့ရင်မကြိုက်ဘူးပြီးပြီလို့ပြောလို့ရှိရင်ကအဲ့မှာဒီကဲပေါင်းလေးနဲ့ပူရဖုံတွေ့အဲ့ပေါင်းရလင်းဆောလာတာပဲစီကအရင်ကြီးတာအဲ့အစီကနေရာများတော့အထားတော့ကပုံပေါ်ဟောစီကလေးတွေကနေသူတို့ရနေအိမ်တော်ကြလို့ရှိရင်တဲ့မိမတခိုးဖြစ်ရင်ဒုက္ခတဲ့အဲ့တော့သူတို့ကြည့်တာနဲ့ဘလောက်ကုန်စားဟိုတည်ရမယ်မိမပစံပို့ထားမြည်တိမှာမဟုတ်ဘူးတဲ့အဲ့တော့ကိုယ်လည်းဒီဘာဝရယ်ကိုလည်းချက်ရတယ်ဝန်ခိုင်းတာအဲသူမင်းမြင်တဲ့ကိုဘောက်ပြမန်းတဲ့ကောကိုရင်းဆန်တဲ့လေအတိကံမြန်တော့ရဟန်းဖြစ်တဲ့ခါကျတော့နေရတာကလေးနဲ့နေရတာဟုတ်တယ်ကလေးကအတိကံမရှိတော့ပုံစံမကြအောင်မကြတော့ဘာထိုင်ကြည့်နေတယ်ဒီမှာတင်းတင်းလာတော့အဲ့တော့သွားပေါက်ကအဲ့လိုတော့နားနဲ့ကြားနော်အဲ့မှာကနာတို့တန်တရားကြည့်ရတာပေါ့ဩခုချိန်ပြောနေပြီသူလည်းမလုပ်ချင်ဘူးလေပြန်လာတဲ့အချိန်ရကွာလဲအဲ့ဒါကိုဆူနေပဲနေရာလုံးရှုံးပါလေအဲ့တော့တော့ပေါက်တော့ပန်ငိမ့်ပြီးတော့ရှိတဲ့အရာရဲ့စကားမှမပြောတာကဲသူတွန့်လာတဲ့စကားပြောလားဖတ်ရစကားပြောလားအဲ့ဒါကိုကွာဒီမှာမကြည့်မတတ်တူတာဒီပဲကဖြစ်တာလေအဲ့ဒါအရှိရှိတဲ့နှုံးဝင်ဒီမှာဒီငိမ့်တာပဲဟုတ်ပေါ့လားကဲအမောင်းကြီးဒီနေသားကြီးမြန်မြန်စကားပြောလားမိတ်လိုက်နေမနာပါအိပြန်စကားပြောလားအချင်းနဲ့မြတ်ကဲရှေ့ဆက်မှာဆုံးသက်တာအဲ့ဒီငင်းကြီးအေးချမ်းတာပဲတော်တော်တဲ့ပြန်တော့ပြန်လာပေါ့ပြန်လာလည်းမခက်ပါဘူးဒီတောင်ပေါအောင်ထားတယ်ဆိုတာကို့အတွက်တဲ့အများမြင်လို့ကောင်းအောင်လုပ်တာပါဟုတ်လားအဲ့တော့အတူတန်းရှိပြီဆိုတော့မှကဲနေပြီဆိုမှအဲ့တော့ဒီလိုလာကြရင်ရှေ့ညမယ်ဆိုရင်တနားရီဆိုပြီးသွားတာပဲအဲ့ပြီးပြီဆိုရင်ရှုပ်ရင်ရှုပ်တော့ထားလိုက်တော့အများကြီးချင်းအောင်တည်လိုက်မယ်လေမနိုင်တော့ဘူးလေကဲအင်းအောင်နေရတာပေါ့သွားပေါ်ရလားနေလိုက်ပြီနော်အဲ့တော့ကဥပ္ပနေတဲ့ခေါ်လာတယ်တုတ်တက်လားအဲ့တော့ဥပ္ပနေကြနော်အဲ့ဗဟိတရားကျင့်နေဆိုရင်မက်တာပူတိုင်းပူတိုင်းကျင့်ရပါလေပြန်ပြောပါဦးပူတိုင်းပူတိုင်းကျင့်ရပါလေကဲဒီနေ့ဘယ်နဲ့သာပူလဲမရင်နေမှာလို့ပြန်အဲ့တော့ပူတိုင်းကျင့်ရင်မက်တာတရားတက်နေပြီလေဒါပေါ့ငါအဲ့ဒါဖုံးလို့ခိုင်းတယ်ပုံပစီတရားကျင့်နေပြီးတော့ဘုရားပြရားခိုက်နေတာအချိန်တိုင်းလိုလိုဖြစ်နေတာယူလို့ဟုတ်ပါလားကြည့်လိုက်တိုင်းလည်းကွာအားနေတယ်တရားပြရားခိုက်တယ်ဆိုတော့ဒီနေ့နေ့အချိန်နေပါမလားအဲ့တော့အချိန်များလာတော့ဒီနေ့တာဖြစ်ရော့မလားဘုရားအဲ့ဒါအမှန်ပဲသာမလို့တတပတိဉာဏ်ညာတဲ့မှတ်ထားပါအထက်မြက်လည်းလျောင်းရာတဲ့ကိလေသာပါပါသွားအောင်ဘုရားဖယ်ပြီးသားဖြစ်သွားတာရာတော့ကိလေသာကုန်ကုန်မလိုက်တာဘုရားအဲကုန်နေတဲ့အမြင်ရှင်းနေတယ်ပဲဘာပါပိတာအထက်မဲ့ဆိုတာတကယ်လို့တက်တာပုံမူဒီမှာကိလေသာတည်းရောရောသွားတော့အမြင်ရှင်းရှင်းသွားတာပြောတာဟုတ်ပါလားမြင်မှတ်တည်းတွေပါလေရောရောသွားအမြင်ရှင်းရှင်းသွားတာပြောတာဓမ္မကြာဒါလည်းဘယ်ရရလဲဆိုတော့ဒီပြင်းဆရာတော်ဘုရားကြီး
ပင်ကြီးနေပြန်တယ်ဆိုပြုစုရဆရာပြိုင်နော်ရေးထားတာထဲမှာဆိုတာပဲတဲ့အမြင်ရှင်းတယ်ရှင်းတာပြောတာပါတဲ့ဟောပါလားဆိုအမောင်တက်ကပါပါပါလေးဒင်းနေနေပေါ့နားလေနော်ဒါဆိုရင်အေးနှမ်းမလာဘူးလားကြားပြီနော်အမြင်တရားရပါတာပါအောင်တော့တိုက်တယ်ဥစ္စာပြည့်စုံပဲပေါ်ရမြမှာဆက်တွေ့တဲ့နေရာမှာတက်တာထင်အောင်တဲ့ကံကြိုးပဲနားလည်ပြီးအားလုံးကိုယ်စားမပူစင်နဲ့တော့မေတ္တာပေါင်းများတော့ဟုတ်ပါလားစီကံနေပါရင်လုံးနေစီကံသာနှလုံးအေးဖို့ထားတာဆိုစီကံကိုငန်းနေရောပြီးငါစီကံဆိုရင်အလားပါဗျာရောလောင်မြန်တာပဲကျုပ်ဆိုရင်တောင်းရတဲ့ငါစီကံမလိုက်နဲ့ငါအိမ်မနေနဲ့ဒါကပါသေးတယ်ကမ္ဘာမင်းသွားတော့မယ်ဆိုတော့တော်တော်ပြင်းပြန်းနေတယ်နလေရပြီနော်အဲ့တော့မှတ်ထားတာပကားမှုရှာတာမှုသာဒုတိယကနားလေပြီနော်ဒါမြင်ပုပ်ပပြန်သုံးတတ်ကြတော့နော်မနေ့ကပြည့်ညာနဲ့ဒီမပါစီနေတော့ဟုတ်ပေါ့လားညနေရမနေ့ပါစီနေတော့ပြပိသာပြည့်ညာပြုလာရမယ်ဟုတ်ပါမလားပလာကြည့်လိုက်တာနဲ့ဘုံလုံးပြည့်တဲ့ပေါ်လာပေါ့ဘောတဲ့ခံမှာအိမ်မှာပြုစရာမလိုတော့ဘူးခွလို့ရမယ်တော်ဘူးနော်ဒါဆိုရင်မအေးတမ်းလားရပြီနော်ဒါဆိုဘုရားဟောတဲ့ခိုက်သွားပြီမကောင်းဘူးရှာမကောင်းဘူးရှာဒီဟာစိတ်ကိုထားဘာမှမင်းနာထုတ်တတ်ရမယ်နော်တတိတတိနေ့ဒါဒီနေ့တိုက်မခေါ်ရနော်မနေ့မိုးလင်းမိုးထုတ်တာဒါလေးပဲရှိတာလေဒီတဲ့အဖို့ရှိပါမလားရှိပါဘူးယနေ့ကမြင်မယ်စနာနော်မြင့်ရမြင်လဲပဲဒီစီသွားမှာမယ်ဆရာဘုရားပြောဦးလေအများနဲ့နှလုံးဖွဲ့မှာကြောက်ကြောက်နေဖေကမလာပြတ်မရှိဘူးဟိုတိအောင်ပြေးတာပြေးတော့အကုန်လုံးနဲ့ပြီးတော့ဥမားသွားပြိမ့်မှပေါင်းနေနေပြီတဲ့ဇာနော်ဒါကအတန်ကြားလိုက်ကမလာထိုင်နေပြီးတာမပြတ်ဘူးတိအောင်သွားတာတော့အကုန်ကစတာပဲဆိုတော့ရှင်းနေမကောင်းကြဘူးတဲ့ဆုံးမှဘူးတဲ့အဲ့ဒါကိုပြတိပြောနော်မနာပြောစီမယ်ကဲနော်အရင်ဒီစားရတော့တာပတ်လို့တဲ့ဒီဟင်းလေးကကောင်းလိုက်တာလို့ပြောဒီဟင်းလေးကကောင်းလိုက်တာဆိုတော့ဒီမှာရှားတဲ့ပတ္တတာအဲ့တော့ဇာမလောင်နာတိယုံနာမလောင်နာနဲ့မနောမပေါ်ဘူးလားအဲပေါ်တဲ့ခါမှာတက်တာထင်လို့ဒီမှာဆက်ပြီးလေဟုတ်ပါလားဆက်တော့မှရကြိတ်မကြိတ်ပေါ်လာတာတော့ကောင်းတဲ့သူတွေရကံပြတ်သွားပြီပေါ့အဲ့တော့မှတ်ပါရှားမှပေါ်ရင်ဇာတိတိခန္ဓာ၅ပါးကာလမရှားယတိတိခန္ဓာ၅ပါးချက်မရှိတော့တဏှာဥပါဒံကံဒီတိုင်းသွားနေတာပဲလေအမောင်လားအမောင်အတော့မကြဘူးလို့ပြောလိုက်တယ်မြင်တာအဲ့ဒီအမြင်နဲ့ခန္ဓာငါးပေါ်တယ်ကာလမကြမနောပေါ်တယ်အပြတ်မရှိဘူးတဏှာဥပါဒံကတော့တာခံပြီအမောင်လားဒီအစင်းလေးဖြစ်တာပဲဒါယခုဖြစ်စေပြစ္စဘာကတောင်းပြောနေတာဟုတ်ပါလားအဲ့ဒါရှင်ရဲ့ရှင်နေမယ်ကွာအကြိုက်စိတ်မှုလားရင်းနေပြီဆိုရင်မပါဘူးတဏှာဥပါဒံဖြစ်တာပဲကိုယ်မှမပြတ်လောင်နေတယ်ဒါလည်းမသိဘူးမနာပါလားမသိတော့ငါထင်ထားပြီးတော့အတွေ့ဆက်နေတယ်တဏှာခံမင်းလေးဟုတ်ပါလားသမီးမြင်နိုင်ကြတယ်ငါငါ့ဘာတိုင်နေတယ်မနာမပေါ်ဘူးလားအပေါ်တယ်မြန်လာအမှန်မသိရင်ခံကြီးပဲဒီမှာကြတော့အဲ့ဒါတက်တော့အာလုံးတယ်တမီးကအမှန်ပဲရှိရမထွက်ဘူးဟုတ်ပါလားအာလုံးကဖြစ်နေတာနော်ဟုတ်ပါလားတော့ဖခင်တရားတစ္ဆာတရားကိုခေါ်တယ်ဘယ်လိုခေါ်လဲလူတရားခေါ်တယ်တစ္ဆာတရားပါတော့ကိညာနော်တွေးတဲ့နေရာမှာနှလုံးပေါ်အောင်တွေးလိုက်ပြီဆိုရင်ဒီကိုကြာမလာဘူးလားရပြီပြုရှုံးဘူးအတွေ့အာလုံးဒီဘာပေါ့လားအနန္တကိုကောင်းနေတဲ့ပုဂ္ဂိုလ်များမှတ်ထားပါအခုတွေးတဲ့အမျိုးအစားကိုပြောင်းပြရအခုတွေးတာအတွေ့နေရာအနန္တတစ္ဆောက်နေတာတော့ယုံကြည်ထားပြန်ပြောင်းမယ်နော်တက်တွေ့ပြန်မှန်းတယ်ကလေးတယောက်ဖုံးကြောင်တာဘူးလေညနေဆောင်ရောက်လာတာသူကဒီတိုက်ခန်းနေအိမ်ကြီးဆောက်ပြန်ရောက်နေတယ်။အောင်မြင်တော့ဝင်းရှင်ကြီးကဗမာထားတာအထိုးနေတယ်။တတိကျတုန်းနဲ့ပြေးမယ်ဆိုသူပြေးကြတာ။အောင်မြင်တဲ့လူတွေလည်းပြေးနေတာပေါ့။အဲတိတ်ထောက်တဲ့ဓမ္မကသာသူကယုံကြည်အောင်လို့လူကြီးအတန်မှုလို့လက်မှတ်ထိုးရတယ်။ဒါပေမဲ့ဗတ္တရားသူလိုရတယ်နိ။ဒိန်လို့ရဒိန်တယ်လို့သတ်မှတ်တာ။အဲ့လိုနဲ့ပြေးနေငကဲ့မုံနေဖြစ်တော့အရောင်းဝင်အာပါ။အဲတိတ်ကျတဲ့ဓမ္မကတို့တောင်းတော့အလုံးမပေးနိုင်ဘူးဟောအဲ့တော့ရှင်းတတ်ပါဗျာဆိုဆိုင်ကားပြေးတော့မှမယူဘူးတဲ့သူ့ကိုမယုံဒေါသဖြစ်ပြီးတော့မနဲ့တိုင်ခင်တော့ရဲတဲ့လက်ခံနဲ့ပြောတာတဲ့သူခံရတော့ပါလေ
အဲဒီကလည်းရှိတာတော့ဒါဖို့ရောက်လာတယ်။အဲရဲ့လို့မြေတောင်တက္ကမကလေးတသိကျော်ပဲလို့အဲ့တော့အဲ့ဒီနေရာပြောင်းလို့ရတာလေ။အတွေ့အားလို့ဒီကိုယ့်ရဲ့အနာဂတ်မျိုးလမ်းမဲ့ခုလေးရဲ့အမျိုးသားဒီနိုင်မင်းအကုန်ပါလား။ပြောင်းပြလို့ရတယ်လေ။ဒါတော့ဘာကြောင့်လဲအဲ့လိုဖြစ်နေဆိုတော့မင်းကအပ္ပဒါမုန်းနေတဲ့အတိုင်းမရှိနေပြီ။သူ့မားရဲ့မင်းအော်မောက်ဆဲဆိုတို့ခဲ့တယ်များတော့အဲ့တက်တည်ကြတယ်မင်းတို့ကမုန်းလို့မုန်းတာအဲ့ကံအကျိုးပေးနေပြီလို့တတ်ပြီလေခေါ်တာအဲ့တော့အင်းညာသွားတာလို့ဒီဖယားရှင်ရှင်မှဖျောက်ကျတဲ့ရစ်တဲ့ပဲဝိညာဉ်ယူထားပြီးဖယားညာတို့ကြီးပြီလားဖယားကုန်ပြီကျူးလို့ဖယားချစ်လာပြုသတာလို့ပြင်းပြီးလက်ဖိုးနဲ့ခြေဦးထည့်ပုံဖုံးပြီးတော့ပီတိဖြစ်တဲ့ချစ်ပြီလားအမေဖေတတ်ပုံကြံသေးတယ်မိဘမရှိတော့အဲ့တော့လုပ်နေခဲ့တာဒီမင်းခွန်သားလေးဤဘုံပြည်သားလျှောက်တွင်းလို့အဲ့ဒီမှာဒီငယ်ချစ်လာတယ်မှသားတယ်လက်ခုနဲ့ခြေဝှက်ထိတယ်ခါတော့ပါအဲ့ဒါပဲထိုင်လို့နေလို့ခြေရင်လုပ်နေတာအဲ့ဒါပါလိုက်တယ်ဒလိရစံတော့နော်နောက်နေ9နိုင်တော့ကျတော့ရောက်လာမနေ့ပိုင်း9နိုင်တော့ရောက်လာတယ်ပြောရွှင်နဲ့ဘုန်းကြီးဒါသားပြီးပြီတဲ့ရဲမပါဘူးတဲ့ကျွန်တော်ညတွေးတယ်ဗျာတဲ့ကျွန်တော်ခင်ဗျားခံရမှာတဲ့ကျွန်တော်လည်းစီပါပြမှုပါတယ်တဲ့ခမရတိုက်ခန်းပြထားတာပဲဗျာတဲ့။ရောင်းကြည့်မယ်ဗျာတဲ့။တကြောက်နေတဲ့ကြွယ်ပြန်ပေးမယ်လို့ပြန်သွားတယ်။ဘာကြောင့်လဲစမ်းလား။တပ်သူ့ဘုံကိုတန်းဖွဲ့တာ။နည်းနည်းဖမ်းလို့ဖွဲ့လိုက်တော့သူ့ဘုံမှာထွက်တဲ့တိုင်းကအချစ်တန်းဖြစ်နေတာ။ဘုရားအချစ်တန်းတန်းဒီမျက်တော့တခါကလေးတည်းကဆိုအမြင်ပြောင်းသွားပြီ။ပြီးပါချစ်တန်းကထွက်နေတော့ဟိုကလည်းထိနေခဲဝါလို့ပဲအချိုးရမှမဟုတ်ဘူး။သူ့ကိုကြည့်ပြီးဖွင့်လို့ချစ်တာ။တော့စိတ်ပြောင်းသွားတာခုနကတနေ့ပြောလို့ပေါ့လူသားသားတဲ့ခွေရလိမ့်လိုက်ရောက်တဲ့ခါစိတ်ပြောင်းသွားလို့ပေါ့အမောလားတမ်းမှန်တယ်မလို့ဘာလဲကိုယ်လျှော့ပြီးပါလားဒါကိုယ်နဲ့ကိုယ်တို့ပြောတာပေါ့ပေါ့လားအနန္တကိုပူဇော်မလို့ဘူးအဲကပူဇော်လို့လေလားသူတို့ရဲ့အမျိုးသားအနန္တဆက်တာပဲလေအဲ့တော့ဘုရားကိုတကယ်ချစ်ပြီးပါအောင်တကယ်ချစ်ဘုရားကိုပွားရင်လည်းဘုရားကိုပေါ်ပြီးတကယ်တမုဒ္ဒရာအေးလောက်ချစ်ပေါ့ပေါ့လားပြီးပြီးအနန္တမှတကယ်လို့ချစ်ပြီးသားမှတော့ကဲကြရားရှင်များလူကြီးလားဟုတ်ပါဘူးအဆောင်လူကြီးလားဟုတ်ပါဘူးကာထာရွတ်ဆရာလူကြီးလားဟုတ်ပါဘူးဘယ်လိုလုပ်လဲနဲ့လဲမလားဘောလုံးမှာဘုရားပြန်လားဘာပြောင်းပြလို့ရတယ်နော်ဒါကိုဘုံတို့တနည်းအားဖြင့်အဲ့ကြိုပြီးနားပြီးမယ်နော်ဒီမိင္ကမှာဆောင်းကြီးတက်တာဥပမရှိတော့ပါဘူးတပိတော်ဗျာဒီရောက်နားတော့သဘောတော့ပေါက်ပါပြီဗျာတဲ့ဒါမျိုးလို့ဒီဒီဗီလိုက်ပါလို့ပြောတာเนาะတကယ်စကားစစ်တယ်ကောင်းတယ်ကောင်းပါတယ်နေနေဒါပြည့်စုံရတာเนาะအောင်သာတိုက်တဲ့ခါဒီတရားဘလို့အသုံးချမယ်ဗျာလို့သာမြင်တယ်ဒီဖြစ်ပြက်ကငန်းငန်းကျူတာလည်းပဲတကယ်အလုပ်မှကြာတာဗျာတဲ့လုပ်ငန်းကမလုပ်လို့မရဘူးဟောစိတ်ဝင်စားတာအမှန်ကလည်းမှတ်တာဆိုတော့လုပ်လို့မရဘူးဗျာတဲ့တော့လို့မရဘူးဗျာတဲ့ဟောတကယ်စိတ်ဝင်စားပြီးတော့စီမံရတာဒီတရားကြာဘလို့ဘာမှတုံ့ချမလဲလို့သူမေးတော့တကယ်ကောင်းတယ်မေးလို့နော်အဲ့တော့ဘုန်းကြီးစဉ်းစားပြောရတယ်ဒီစိတ်ဓာတ်တူရယ်ဆိုတာအနာဂတ်ကြီးစိဝါရှာကုန်ကူးနေတာကဲဘယ်လိုသိဘူးလဲလို့သူစဉ်းစားစဉ်းစားနော်အဲ့တော့ဒီမှာအများကြီးကအကုသူတူဖွဲ့တဲ့ဉာဏ်ရှိတာဉာဏ်မလိုက်ကံလေးကံတဲ့သွားတာပဲမေတ္တာပေါင်းထားတာပေါင်းထားတယ်ဒီတော့ဘာလို့ငါတို့အရင်စကြမ်းတော့ဆောက်ဆောင်နေ။ဒါရောက်စားပြရတာကိုဆုံးပါတာ။ဇယောင်းလေးပဲဆိုလည်းပဲတဲ့။ဝေဒရိယကို့ကိုဝေပေးလို့ရှိရင်ဆုချတဲ့ကိစ္စကိုဝန်တာရမယ်။ဘာလို့လဲမေးတော့သူတို့လိုနေတဲ့ပစ္စည်းတွေကအစင်းနဲ့ဆုထားပေးတာ။ဝိမသွားရဘူးနဲ့ရသွားလို့။ဒါနဲ့တဏှာလေးပဲအမြဲတမ်းပဲစားပြီးတော့။ပတ်ပြီးတော့ကျေလို့တင်းပြီးတော့ပေးသွားတာကိုဝန်တာရမှာ။ကိုယ်လည်းသူ့အစင်းပြောင်းဆုပြီးတယ်လို့ပြောရတာဒါဆိုခုလိုဖြစ်နေပြီ။ဟုတ်ပါရဲ့လား။ပြီးတော့ရတဲ့လူကြီးတခါအမျက်ကိုလည်းပဲသူကတပတ်တာအများချမ်းသာဓမ္မဒနာပြုမယ်။မိဘနဲ့ဆက်ဆောင်မယ်လို့သူမေတ္တာထားရင်ခုလိုဖြစ်နေတယ်မလား။အဲအဲ့ဒီနဲ့သွားကြ။ဟုတ်ပါလား။ဒီဘက်ဆရာကလုံးလုံးအဲ့တိုင်းသွားတာနော်။ဒါအလုပ်ရှင်ကလည်းပဲတဲ့။ကိုမိဘလည်းသဘောထား။ဒီစီမားကိုမိဘလည်းသဘောထား။ကမ္ဘာ့ဒေသဝါထားပြီးခုလိုဖြစ်နေပြီတဲ့ဒါရောသမီးရဆုံးပါနီးဟုတ်ပါလားဘယ်နေရာရရောက်တဲ့မှာဒီပစ္စည်းတွေကဒါကြီးကိန်းချင်းပဲခုပစ္စည်းတွေတော့ထားတယ်
အဲ့ဒါပစ္စည်းတွေကကြာကြာခံမှန်းနေနောက်တော့သုံးနေမှာရေရှိခံမှန်းနေလို့ယူရခံရရင်မပြည့်စုံအောင်ထိန်းနေရတယ်ပိတ္တာပါမကောင်းလားအိတ်ကအတ္တိပဲနေအဲ့ဒီတော့ရင်ကိုယ်စီဝအရှိခိုင်နေတဲ့ဘာလို့လဲအဲ့လိုပဲနဲ့စိတ်မစားမင်းနဲ့ကိုပြည့်စုံရအောင်တွေးပစ္စည်းကိုရနေလာရပေးတာနိုင်နေတယ်အဲ့ဘိုင်းကြီးကမြင့်တယ်အတော့မကြောက်နဲ့အရင်ပြောနေရဆိုရင်ကောင်းလားတော့အပြင်းမင်းမြင်မတန်ဘူးလို့ဒေါသကြီးရောပုံပုံမုန်းနေကောင်းလားကောင်းပါဗျာဘုသူရှုံးပါဘုသူရှုံးပါဗျာအဲ့ဒါနားလေပါလေတော့ပေါ့နော်နားလေနော်ဒီကြည့်အမိတာကြိုင်တာကုသစီရင်းမယ်လေအကျဉ်းတန်းနဲ့မပြည့်စည်အောင်လို့ပိတ္တာထားခိုင်းပြီးတော့တန်ဖို့ထားတာနဲ့ပိတ္တာဝင်မှာကိုရနေတာပေါ့ဟုတ်ပါလားမိဘရင်းမသဘောထားအဲ့တောင်ပြောတော့အဲ့မှာယူရရတဲ့တဲ့ကလေးကသဘောကျပြီးတော့မှထပ်ခံကြရတယ်လက်ပြဖြစ်ခဲ့တယ်ဗျာတဲ့တကယ်9ရောက်သွားကြတာယောက်ကတော်လာပဲဒါပေမဲ့အိတ်ကလေးကလိမ့်ပါတယ်အဲတတိယမှာသွားပြီးတော့လွတ်သွားတာဟိုမှဆောင်ပြီးထားတယ်ဒါပေမဲ့အိတ်ကလေးကဘယ်ရောက်တိုင်းပဲဗျာတဲ့ဆရာဟုတ်လို့ပဲတဲ့တတိယတော့သူကပြောနေတာတဲ့သူကတတိယတော့သူအဖေသူပဲသူကအိမ်လည်းပဲမခန့်ခန့်နဲ့အမိတ်ကြီးသူရှင်းတပင်းလေးသွားရေတော့ဦးတန်ရှင်းအလုပ်လာပဲသူ့ရဲ့ပြောနေတာကတကယ်ကျေနပ်နေတာလေ။ဘာသာပြီးစိတ်ဝင်လဲဘာတို့သူရှင်းအချိန်ပေါ်မှာဘုံတော်ကမြင်တော့ပြောနေတာလေ။တတိယနေ့ဝတ္တအားရအဖြစ်လိုပဲ။အဲဘိုးကနေပိုင်းသားမလို့ပတ်စံနဲ့တောင်းတာမဟုတ်ဘူး။သူ့ကိုပြီးတော့လည်းကြောင်ကြောင်လို့ခေါ်လာတယ်။ဒါပေမဲ့နှစ်လုံးတော့ပြန်တော့မကြောင်ကြံနေတယ်ဗျာတဲ့။တတိယဝင်လာတယ်တတိယသားပြသွားတယ်သူကပြန်လာရတယ်။သူကခံစားတတ်တယ်ခွေးတာမှမယ်သူကိုကျင်နာတာခွေးနဲ့ခံစားတတ်တာပဲမဟုတ်လားမေတ္တာကိုခံစားတတ်တယ်အဲ့တော့ဒီတတိယလည်းသူ့ပေါ်တကယ်ချစ်တဲ့ပုဂ္ဂိုလ်လို့ရနာပေါ့ဟောပေါ့လားဟန်ဆောင်တဲ့ပုဂ္ဂိုလ်မလို့ရှင်ဘူးလေတကယ်တကယ်ချစ်တဲ့တဲ့သူခံစားပြီးတော့ဝေးထားလိုက်တော့လားလူရဟန်ဆောင်တာများတယ်တကယ်ချစ်တာနည်းတယ်လေဟောရလားဉာဏ်စမ်းလာလေဒီနေ့ကတကယ်ချစ်တာနည်းတယ်နော်မေတ္တာစိတ်ကနည်းတယ်အဘောလည်းတစားလိုက်ပြောတာအဲ့ဒါမိဘအရင်လိုဖြစ်နေတာတကယ်ချစ်ကိုစီမတော်ဒီလေးဖြစ်ရင်ပြီးပြီအဲ့ဒါတက်ကြည့်မယ်လေလည်းလည်းညာရလားအဲ့ဒါဟန်နဲ့မရဘူးနော်အချင်းရောလည်းတကယ်ချစ်တတ်ရမှာဥပ္ပစ္စလိုနင်းသဘောကြတာဖုန်းကြီးကြောင့်လည်းအဲ့လိုပဲချမ်းသာတာမလေးရှားမှာအိမ်မှာမရောရချိုးကြတင်တာတော့အဲ့မှာလူသားဆိုင်နဲ့ပြီးတော့ပမာကျောင်းဆရာကျက်ကသူ့တငင်း၃ရောက်တော့သွားတာခေါ်ထားလိုက်ตัวนิบาลก็ตบทาอูอะไอ้มันเลยวนทิ้งเนี่ยอยู่ที่ท้องไปเนี่ยอีนี่แช่ไปโอ้อุลุโดดาตัวตึงเสร็จไปก็ปล่อยนี่ล่ะคนกองเนี่ยคือเล่นน่ะหมดนิบาลพอย่อท้าเลยนี่สัวโซดาวมาเล่นๆไปแล้วสิกเกเรแค่ไล่เปลี่ยนจ้าไล่เนี่ยเปลี่ยนถั่วเล่นๆไปบ้ามันไม่รู้อบไม่จูดิเออตัวจ้าคนกองเปลี่ยนหมดตัวจ้าเนาะตู้ก็ต้านอยู่ท้าได้အဲ့ပြီးတော့အလုပ်တွေရှားပြီးတော့တတိယဖြစ်နေပြီမလေးရှားမှချမ်းသာတယ်ကုန်ပိုင်ရင်ဖြစ်သွားပြီပြောတော့ပြလိုက်တာပေါ့အရင်မကြည့်ဘူးလားတာမေတ္တာလေးနားလည်ပြီလားအဲ့တော့ဒီလိုလိုက်မှလည်းပဲတဲ့ဒါမြင်နာကြရမှာတကယ်ပိတ္တာပေါက်ထားပါဟုတ်ပေါ့လားဒါဆိုရင်မချမ်းသာဘူးလားလောက်တတ်ပြီနော်အဲ့တခါတည်းရမှာဟိုဖြစ်နေတယ်ကွာရှိတတ်တယ်ကွာဟာရင်းနဲ့ပုံမလာဘူးလားအပူလာတဲ့အခါမှာလည်းမတက်ခဲရဘူးဒီလောကကြီးနဲ့အတရားမရှိအကိစ္စနာမရှိပြုလို့လေဒါလည်းခွင့်လို့ပြီးတော့မှရပြတ်ရတာပေါ့နားလည်မလားပြီးလာပြီးနေဩနေတံမာမာနေတော်မှတ်ပြီးညပြတာဒီပကျင်းနဲ့ကြပြည့်ရကလေးရုပ်ရှင်ကိုပြန်ပေါ်လာမယ်လေအပေါ်တာကိုငြိမ်းပြီးတော့မှညဉ့်နဲ့အဖြစ်ထုတ်ရတာဩသူငါမှမဟုတ်တော့ဘူးလေနော်တကယ်လည်းမပြောဘူးသူ့ရဲ့ခံစားချိုးပြရတိုင်းတိုင်းဖို့နေပဲအဲ့တော့အင်းကြီးနဲ့ကိတ္တတာပါနေလားပါဘူးသုတ်ကံလို့ရနေလားအော်ဒီရင်ချုပ်မနေရတယ်ချုပ်တာအေးပြီပေါ့အဲ့တော့မှမေတ္တာပြန်ထားလို့ရတယ်အဲ့ပုံကိုစကားပြန်ပြောလို့ရတယ်ဟုတ်ပါဘူးလားအဲ့ဒီတော့မှဆိုရင်တော့လည်းအောင်ပြီလို့ပဲကြတာနားလည်ပြီလားအောင်တတ်ကြတယ်လည်းအကြောင်းပြုတော့ဘူးဘုဒ္ဓတန်ကိန်းတဲ့ပုဂ္ဂိုလ်အစ်မြတ်သွားပါလေဘာမောင်ကြပြီလားဘုလုံးမှာဝရပြန်ပြင်နေဒီတရားအသုံးချလို့ရပါလေ။ပေါ်ပြီလား။နည်းနည်းတော့မေတ္တာကလည်းပဲဘာမှမဉဏ်ကိုအားပြီးတယ်။အားပြီးရတယ်။မဉဏ်ကိုအားပြီး။အေးမှလည်းလာလေ
အေးမှန်ပါနဲ့အဲ့ဒါမေတ္တာကြောင့်လို့ရေခေတ္တနာကြောင့်တောက်တာကြည့်တယ်မလားအဲ့ဆဲရကအလင်းတက်ကိုအားပေးတာအရင်ဖြည့်တယ်ဆိုတော့မေတ္တာနဲ့နေမှဤနေနာမှာတရားကြည့်ရင်ပို့ပေါက်တော့တာပဲဒါဘုရားဟောတာကသုံးချက်သေးပဲနော်ဘကောင်းမှုရှောင်းဘကောင်းမှုရှောင်းနောက်ပါမယ်နော်နည်းနည်းပြီနော်နေတဲ့ကြည့်ရမှာအချိန်နဲ့ကြည့်ရမှာနော်ပေါ်ပြီနော်အဲနားပြီမယ်နော်အဲလဲစီရတော့အဲမှာညလို့ရှိရင်ဘုံတစ်ပါးလေးပါလာမယ်ဆိုရင်သူဇန်အကြောင်းတွေပါလာလိမ့်မယ်နော်နည်းနည်းခက်လာပြီဒါဇန်ဆိုတာလည်းမသိရင်ပြန်မနေနည်းကပထမဇန်ဆိုတာဥပဒနာနှစ်ပါးပါပြီးသားအဲ့ဒါကိုတိုင်းမှာဒီရတာပြောစရာကောင်းတာအဒုံနေနဲ့ကတည်းကပဲနော်ဒီကနေကောင်းနေကြနော်မန္တန်လည်းယူလာကြနော်ဒီကလည်းဘုရားရှင်ဟောကြားဆုံးမှာလည်းဘုရားတန်ပြီးတော့တန်တန်နဲ့တကယ်ရထားတာဘာအပ္ပနာပါလဲဒီခန္ဓာအိညာမှတ်ပါတော့ဘေခန္ဓာရရဩရဏာတေကတာဟုရလားမရပါဘူးဗျာဟုတ်တယ်ဒီကရင်ကိုယ်နေတင်အခုဟောင်းပါဘူးဟုတ်တယ်တန်တန်ထားရမှာနော်ဒါမပြိပါနဲ့နော်အာလုံးကတရားတော်လုံးဘုန်းတော်ကပါမတိမဲ့ပုံကိုပါလားပါပါဘုရားတရားမကျန်တရားပါပါဘုရားတရားပါပါခဏနေရတာเนาะတတိယပြီပြောရင်တဲ့တိမ်မင်းကြာပြီးသားပုံကိုလည်းထိုင်နေကြတာဇာတိဖြစ်နေတဲ့တိမ်မကျင်းနေပြီအဲ့မှာပြောရမဟုတ်ဘူးတဲ့အမှုနဲ့ပြောရမဟုတ်ဘူးเนาะဘယ်တော့မှမတိရဲ့လမ်းဘုရားပြညာကိုအထောက်ကြာမှာလေဟောပါ့မလားအဲ့မတိကလည်းတော့တချင်းပြစ်တာထားရုံမို့ပြန်ကြလို့လေလားဘောပြာမြစ်တာထားရနော်။ကောင်းပြီ။ဒါမကောင်းဘူးရှာ။မကောင်းဘူးရှာ။ဒီလိုစိတ်ကိုထား။အဲ့ဒါနားထောင်ရင်ကုလိုတတ်တယ်များတယ်များအားထုတ်နိုင်ပြီနဲ့ပတိကာလမှာဘုံဘူးကြီးတော့ကြောင့်စိတ်တိုင်းကြလူလုံးမကုန်းတုံးလုံးမကုန်းပြည့်စုံကြပါချမ်းသာတဲ့အပြင်ပြည်ငန်းဖွညာမှာဆောင်းနေပါပြီ။နောက်ဆိုအရဟတ္တဘုရားအောင်။ပေါ့ရည်တနာစပြက်ကဇာတိမလား။ခန္ဓာဇတိငြိမ့်နေကြပါသည်အာမေနအာမေနအာမေနကေပြန်ရအောင်နော်